ိမ်အပြန်လန်းမင်းအိမ်ပြန်ကျင်တာငါကိုချင်းစာပါတယ်အေယာမတောင်တန်းကြီးတွေတောင်ဝင်ရိုးစုံးကသူ့အိမ်ရာစီတနစ်တခါပြန်ကြတယ်ငါကြားဘူးတယ်သူအိမ်ပြန်ရင်ငလျင်တော်လဲတန်ငါတို့ကြားရမယ်အိမ်ပြန်ဖို့သူဘလောက်မွတ်သိပ်နေတယ်လဲကိုချင်းစာရတယ်ကိုကိုကိုအပြစ်မတင်ပါနဲ့အိမ်ပြန်ခြင်းစိတ်ဟာတဘာဝပဲငါကိုချင်းစာပါတယ်အိမ်မှာအမေတော့မရှိတော့ဘူးတဲ့အိမ်ကောရှိသေးရဲ့လားဒါလည်းမသေးကြဘူးတဲ့သို့တော့မင်းအိမ်ပြန်ခြင်းနဲ့တဘာဝကြပါတယ်ရွာစုံကအမေအုပ်ကူကလေးကိုတော့ပြန်ကြောမှဖြစ်မယ်ဒီအတွက်မင်းအိမ်ပြန်ခြင်းနဲ့ငါနားလဲပါတယ်တကယ်ကကဘာဦးအစမှာလမ်းဆိုတာမရှိခဲ့ပါဘူးကွာအိမ်ပြန်လမ်းဆိုတာလဲသူ့အလိုလိုမိုးပေါ်ကကြလာမှာမဟုတ်ငါတို့အိမ်အပြန်လမ်းငါတို့ကိုယ်တိုင်ဖောက်ရမယ်မင်းလဲသိငါလဲသိရဲ့ငါတို့ခီးငါတို့တည်ပြီးသားဒီခီးအတွက်ဒီလမ်းကိုဖောက်ရမယ်ငါတို့အတိညာနဲ့ငါတို့ကြွက်သားတွေအထက်ထက်ခင်းလို့ဒီလမ်းကိုဖောက်ရမယ်အခုဆိုလမ်းဥကြောင်းကိုမြင်ရပြီငါတို့ဆက်ဖောက်ကြတာပေါ့ငါတို့အတိညာနဲ့ငါတို့ကြွက်သားတွေအထက်ထက်ခင်းလို့ဒီလမ်းတိုင်းမင်းအိမ်ပြန်ရမှာပဲမင်းအိမ်အပြန်ခီးဟာဒီလမ်းပေါ်မှာရှိနေတယ်ဒီလမ်းတိုင်းအခုမင်းအိမ်ပြန်နေပါတယ်မင်းခြေလမ်းတိုင်းရဲ့တော်လဲတန်တကဘာလုံးကြားနေတယ်မင်းအမေမင်းကိုစောင့်နေပါတယ်မောင်တင်တက်6 February 2023